American Tamra Donald Trump ne tadin dui thak ka de lu ji ji yauk shin min dimi Stormy Daniels ha phalo tu ri ne a nyin khon phit bi naw ma British Reality TV show ye naw saung chein ma thwet khwa twa ba de Daniel ye ha a myan naw saung chi mu ri shi ni de aim ma shin pyan du ri ko taw khat tha de Celebrity Big Brother ma paw win pho myo lin kha da ba da ba mae du ha cha da ba de ne ye prama saung a pai twa Minimi Christy Ellie ne တဘွားတရားကိုလွန်စားနိုင်သူဆယ်လီမော်ဂန်တို့အပါအဝင်တခြားအတူနေသူတွေနဲ့လာရောက်ပူပေါင်းဖို့ပြက်ကွက်ခဲ့ပါတယ်။ဒန်နီယယ်ဟာခုကိုချုပ်ကန်ဖို့ရက်လက်တစ်ခုထွက်လာဖို့ကြိုးစားတဲ့ထုတ်လုပ်သူတွေနဲ့စကားများခဲ့တယ်လို့ရှစ်နေမိုက်ကယ်အဗာနတီကတောက်ချာနေ့မှာပြောဆိုခဲ့ပါတယ်။ထုတ်လွှင့်တဲ့ Channel 5ကတော့ဒန်နီယယ်ဟာထုတ်လုပ်သူတွေကိုမလွတ်ခင်နိုင်ပိုင်းလူမှပဲသူ့အနေနဲ့မပါဝင်ချင်တော့ကြောင်းပြောဆိုခဲ့တယ်လို့ဆိုပါတယ်။ဒန်နီယယ်ဟာ2006ခုနှစ်လုံးကထရန့်နဲ့ကမ္ဘာဆက်ဆံခဲ့တယ်လို့ပြောဆိုခဲ့ပြီးနောက်တော့ဒီအကြောင်းကိုမပြောဖို့ဒေါ်လာ3,300တူမကိုပေးခဲ့တယ်လို့ပြောခဲ့ပါတယ်။တမရထရန့်ကတော့ဒါကိုငြင်းဆိုထားပါတယ်။